ငငယ်တည်းကတိရစားတွေရောအခုကြည့်ရောအိုက်တော့တော့မဟုတ်တော့ချစ်ကြောက်ယူသေးလေစားជីညိုအဲ့လိုတကယ်ဆရာသမားပါပဲဘယ်လိုပြောရအောင်အိုက်တော့လောက်နဲ့မလုံးလောက်ခုကအိုက်တော့ဆိုတော့ကျင်လုံးအိုက်တော့နေကြဆိုတော့သူကအဲ့ကျွန်တော်အဲ့စကားနဲ့တော့မနိုင်ခြင်းတကယ်အာသရီပေါ့ဆရာကြီးပေါ့အမတ်တရားဆိုရင်တော့ခွေထွက်ပြီးကိုလေးဖုံးဆက်လာတာပေါ့အဲအဲ့ဒီဟာလေးရှိရတော့အမတ်တရားတွေတော်တော်များတယ်ငါကြီးတန်ငါပြစာဟိုဘာဖြစ်ကျွန်တော်တို့အလှည့်ပြောင်းလေးဖြစ်သွားတာပေါ့လေအဲဒီဘက်ကနည်းနည်းလေးပူဒီဂီတနဲ့ပူပြီးအသက်ရှင်ခွင့်ရသွားတာပေါ့အဲကိုလေးဆိုလည်းအဲ့ဒီတရုတ်ဆောင်ပေးတယ် MTV ကြတော့အဲအဲ့လိုမျိုးပေါ့သူကအကူအညီမပြောရဲအဲလိုအများကြီးပဲအများကြီးပဲတော့အဲ့ခွေးထွက်ပြီး3လောက်အကြောင်းဆက်လာပြီးတော့မမေကကျွန်တော်အဲ့နေကဒီဈေးသွားဝယ်တာဈေးသွားဝယ်ရင်ကျွန်တော်ညနေပိုင်းဆိုဈေးဝယ်တာကိုအကုန်လုံးအုပ်စုလိုက်ရေးတယ်မှာစုနေကြတာဟင်းချက်ဖို့ဟုတ်မအဲ့လိုဈေးမသွားခင်နည်းနည်းစောစောသွားလေဖိတ်ဆိုင်ထိုင်နေပြီးကိုယ်ဟန်ဆိုင်ရှိတော့ခဏလဲလဲလောက်တာတော့ဖွင့်ကြောင်အောင်လေဒါပါရှုံးကလေးမှာကြည့်ရတယ်အမအဲ့တော့ကျွန်တော်ဖုန်းကငှားကင်တာပြီးကျွန်တော်တို့အဲဟိုတလ4000လား5000လားမသိကျွန်တော်2011တကြံပြီးတော့ကျွန်တော်အပိုင်ဝယ်လိုက်တယ်မရရအောင်ဝယ်တာဈေးပူပြီး15သိန်းနဲ့ဖုန်းခဲ့လေအဲ့ဒီဖုန်းလေးနဲ့ဆက်လာဘာလဲပေါ့ဟိုအကူလေးပြီးပါရပါဘာဆက်ဝက်လာပြောင်းလဲရတယ်ကတော့ဘာဆက်ဝက်လာပြောင်းလဲလဲပါအမဘူးညီလေးကိုလေးပြီးဖုန်းကလည်းပြတော်မှမဖြစ်နဲ့ဘာကျွန်တော်ဘယ်လိုလုဆက်မှာလဲပေါ့ဆက်မှာချက်သေးအောင်ထားပါအဲ့တော့ဘယ်ဘယ်ကောင်လဲဆောက်ဖက်ပြောင်းနေလဲဘာဖြစ်နေ냐ဖြစ်နေတခြားရမပြောတော့အောင်နော်ဆဲလိုက်တယ်ပြအတန်းတော့မဟုတ်သေးပါဘူးပေါ့လေအသေးချာနားထောင်တာပေါ့အဲ့တော့ handset တွေရောဒီ phone line တွေရောနည်းနည်းလေးတော့ချိုရင်းသေးရောပြောပါဒီနေ့ကို IC က၄ပြီပါကွာဆိုတော့မှာဟာမဟုတ်ဒီတိုင်းဟုတ်တယ်လုံးဝဗျာအဲ့လိုဖြစ်သွားပြီအဲ့လိုမျိုးဥရှိရောအဲ့ဒီတခြားကျွန်တော်အဖွဲကလူတွေရှိနေတာပေါ့အနားမှာရက်ပြီဗာလေဗာလေဗာလေဗာအဲ့လိုလန့်သွားတယ်ဒီမှာအဲ့လိုဖြစ်ကုန်ကြဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါเฮ้ยกูเลยป้าสู้กูเลยป้ากูเลยสัตว์ลุปะกูนะเต็มนี่ป้าปรมาทองนี่นะคอนเกรทูเลชั่นป้าป้าญาเดี๋ยวดูๆป้อตัวจ๋าได้ใจดิป้ออ่ะท้าไล่ป้อแล้วก็ไอ้อดิกาดิโหนี่อ่ะกูตึกจินเลยป้อดิอะคราวตึกจินเลยอะจนอะคูตึกยามล่ะอะคูล่ะเฮ้ยไม่รู้มันเนี่ยแล้วเราไม่รู้ฉันรู้ว่าไอ้ကျွန်တော်ကတော့လုံးမထင်တာဘူးလေကျွန်တော်မျက်ရည်ပဲကျတယ်ပေါက်ပေါက်နဲ့အဲ့လိုဖုံးလာတယ်ဆိုတော့ကိုယ့်ဆိုင်အဲ့တော့ကအကိုတွေတော်မှကိုစံဝင်းကိုယ့်ရဲ့ရောင်းလေကိုယ်နဲ့အကိုစံဝင်းတော်မှဘာကြီးလဲပေါ့အဲ့လိုမယုံလူကြီးဖြစ်နေအဲ့လိုကျွန်တော်တို့လည်းကျွန်တော်လည်းမယုံကိုကောင်ရင်တော့မသိမယုံချင်သေးဘူးအဲ့လိုမျိုးကြောင်တာကြောင်သွားတာလေပြီးတော့မှအဲ့လိုတွေ့မယ်ပါညာသူတခုသူပြီးတော့ပြပြတာပါကျွန်တော်ချင်းလေးတို့သူပြီးရင်ဘာလိုအပ်တာအကူကြီးမယ်ဆိုတော့ဗမာကားကြီးဗျာလို့တဲ့ဒါကျွန်တော်အဲ့ဘကျွန်တော်ကငယ်တဲ့ကျွန်တော်အိမ်ကနဲအိမ်ကခမ်းပါလေလို့ကိုလေးပြုံပုံလေးကတ်ထားအဲ့တော့မြန်မာတိုင်းမှာပါတယ်အိမ်မက်ကပြာတော့ကပုံလေမြန်မာတိုင်းကဂျာနေကကိုလေးပြုံအကွက်လေးနဲ့ကိုလေးအကွက်လေးနဲ့အဲ့ရာဆိုညှက်ပြီးလွန်ခဲ့တဲ့နှစ်နဲ့လောက်ထိတောင်မှကျွန်တော်အခုကျွန်တော်အိမ်ကကျွန်တော်နဲအိမ်ကအခမ်းအခုအမတို့ sorry အကိုလက်တို့လင်များနေနေရောသူကလည်းအဲ့ဒါလေးတိလို့သူကအဲ့ပုံလေးတောင်မှမဖြစ်ပဲနဲ့ထားထားတာကျွန်တော်နေတဲ့ခံမှာသူတို့နေနေကြတော့လေအဲလွယ်နေနေလောက်ရှိတယ်အခုအကုန်လုံးဆေးပြန်အကြီးကျယ်တုတ်တယ်ဆိုတော့မှမရှိတော့တာနှစ်တစ်နှစ်ခွန်းနှစ်လောက်ထိဒါဥပမာအဲ9တန်းလောက်တော့မှထင်တယ်ကျွန်တော်9တန်း8တန်းလောက်ပါထင်တယ်အဲအဲ့လောက်ကပုံအဲ့လိုယူတာအဲ့လိုလူပြောအဲ့လိုဆက်လာရဆိုတော့ယူတာပါလေအဲ့နေရာလောကချက်ချင်းဈေးပြီးတော့အဝက်ခံမယ်ဆိုပြီးတော့မိုးလင်းမတော့ပလိုက်ကြကိုလေးစီရောက်တော့ကွယ်ပြဲနေတော့မနေ့ဆယ်နိုင်လားခိုးနိုင်လားဆယ်နိုင်ဆိုကွယ်ပြဲအဲဝင်ဝင်ချင်းပဲကိုလေးကမြေအဲ့ောင်းနေဘာတောင်းလဲ black လားဟာကိုလေးတော်ပြီကျွန်တော်များတော့မနေ့ကများနေဟာမဟုတ်မဟုတ် coffee black ပြောဆိုအမတ်ရကိုရကိုကောင်းပြီခိုးတူနေကိုလေးတော်ပြီကျွန်တော်များကျွန်တော်နေနဲ့များတော့ညားတယ်သူ black ကသူက coffee black ပဲတောင်းတော့ကိုလေးကအဲစလေးဆိုဘက်ဆန်ပဲတောက်တာအဲလိုမျိုးတွေပေါ့ဟိုကိုတွင်းနေကိုအဲ
အဲ့ဒီအမတ်ရရှိပါတယ်အဲ့ဒီ MTV ရိုက်ဖို့ MD ရိုက်မယ်ဆိုတော့မပြောရဲဘူးလေကိုလေးကတည်တဲ့အတိုင်းပဲအဲ့လိုလူတိုင်းနဲ့လို့ဟိုကမလုံမမလုံတာအဲ့မှာလို့ပေါ့ချောင်းနဲ့မလုံတာဆိုဟိုဆိုတော့ပြောမှလည်းအားနဲ့သူကကူညီပေးလိုက်မယ်ပြောတော့လည်းပါးစပ်ကမပြောဘဲ message လေးပို့ပြီးတော့ပြောတယ်ကိုလေးအဲ့လိုလေးဟုတ်ကဲ့တခြင်းလေးကတဖို့လောက်ရိုက်ပေးပါလားပေါ့ပါပေးပါလားဆိုအချက်ချင်းအဲ့ဒါเออจะจริงเหรอหมูไอ้ใบก็ตะแยล่ะแล้วจ้ะเปลี่ยนล่ะปู่เลยบาไปมั้ยสรอะลงอ่ะไอ้2คาบ่กระโดดไปอ่ะเออไอ้ตามาอีมกงเว้ยถั่วไปอ่ะ2คาโปรดิวเซอร์ย้ายได้2คาไอ้ตาเนี่ยว่ะไอ้กูนี่ไอ้สตาร์ปู่ตรงอ่ะแหละมีหนูแล้วไอ้ยောက်นี่ไอ้ตาเนี่ยถั่วไปอ่ะไอ้ตรงอ่ะแหละโปรดิวเซอร์พุ่งเสร็จไปแล้วไอ้ง่ายดันง่ายไปสิซะทุบไปมั้ยเหรอพุ่งเสร็จตรงอ่ะไอ้2คาชังกงแล้วไอ้2คาโผล่มาအကူလေးအဲ့လိုလုပ်ပြီးမှဆိုတော့ပျော်ပျော်ပြီးတော့လေမထင်တာဘူးလေ